အခုကလူတွေက relationship တစ်ခုမှာဘာကြောင့်အဆင်မပြေဖြစ်ကြတာလဲဆိုတာကိုမိတ်ဆွေတွေးဖို့ပါသလား။ဘာအတွက်ကြောင့်မလို့ relationship တွေကမကြာခဏဆိုသလိုလမ်းခွဲနေကြတယ်။လက်ထပ်ပြီးသားအိမ်တော်တွေကဘာကြောင့်ကွာရှင်းကြတာလဲ။ဘာကြောင့်လူတွေကသူတို့ရဲ့အိမ်မက်ထဲကလက်တွဲပုံကိုရှာမတွေ့ကြတာလဲ။တချို့လူတွေကဘာကြောင့်အချစ်မပါဘဲနဲ့ဘဝကြီးကိုဖျက်ဆီးနေကြတယ်လဲ။ဒီမိကုန်းတွေအားလုံးအတွက်အဖြေကတော့လူတွေက relationship ဆိုတဲ့အရာရဲ့နောက်ွယ်ကလျှို့ဝှက်ချက်ကိုမသိကြလို့ပါ။ဒီနေ့ဗီဒီယိုမှာတော့ relationship တစ်ခုမှာကြုံတွေ့ရတဲ့ပြဿနာအားလုံးရဲ့အဖြေတွေကို Mark Manson ရေးသားထားတဲ့ model ဆိုတဲ့စာအုပ်ကိုကိုးကားပြီးတော့မှပြောပြပေးသွားမှာဖြစ်ပါတယ်။မိတ်ဆွေတို့အားလုံးပဲမင်္ဂလာပါ။ WillPower Myanmar YouTube channel ကနေကြိုဆိုလိုက်ပါတယ်။ Mark က American စာရေးဆရာတူဖြစ်ပြီးတော့မှရောင်းအားအကောင်းဆုံးစာအုပ်တွေဖြစ်တဲ့ The Subtle of Not Giving a Fuck Everything is Fuck နဲ့ Will ဆိုတဲ့စာအုပ်တွေကိုရေးသားထားခဲ့သူဖြစ်ပါတယ်။ Mark ကကိုယ်ရေးကိုယ်သွေးတိုးတက်မှုပိုင်းကိုစိတ်ဝင်စားသူဖြစ်တာကြောင့်မလို့တိုးတက်ရေးပိုင်းအကြောင်းအရာတွေမှာများစွာရေးသားခဲ့မှုပါတယ်။ဒီစာအုပ်မှာတော့ Mark ကသူ့ရဲ့ကိုယ်ရေးကိုယ်သွေးကိုတိုးတက်စေခဲ့တဲ့အချက်တွေအကြောင်းကိုရေးပြထားခဲ့ပါတယ်။ဒီစာအုပ်ရဲ့အဓိကရည်ရွယ်ချက်ကတော့အမျိုးသမီးတွေကိုပတ်စံနဲ့မဟုတ်ဘဲနဲ့ရိုးသားမှုကတစ်ဆင့်ဆွဲဆောင်နိုင်ဖို့ဖြစ်ပါတယ်။ပြောရရင်တော့လူကြီးလူကောင်းတစ်ယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာကိုရေးသားထားပါတယ်။ Mark ရေးသားထားတာတွေကိုအလွယ်တကူနားလည်အောင်အပိုင်း6ပိုင်းခွဲပြီးတော့မှကျွန်တော်ကပြောပြပေးသွားပါမယ်။နံပါတ်1အချစ်ကိုလိုအပ်တဲ့သူမဖြစ်ပါစေနဲ့။ဘဝမှာအချစ်ကျမ်းမာရေးပတ်စံနဲ့ပျော်ရွှင်မှုဆိုတဲ့အရေးကြီးတဲ့အရာ၄ခုရှိပါတယ်။ဒီ၄ခုတွေကတစ်ခုခုသာကျိုးပြတ်သွားရင်တော့ဘဝကြီးကခက်ခဲလာပြီးတော့မှစိတ်ပီစီးမှုတွေရလာတတ်ပါတယ်။ဒီ၄ခုထဲမှာချစ်ဆိုတဲ့အရာကရယူဖို့ခက်ခဲတဲ့အရာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဘဝမှာချစ်ဆိုတဲ့အရာကိုလူတိုင်းရနေကြတာမဟုတ်လို့ပါ။တချို့လူတွေဆိုရင်သူတို့ဘဝမှာအချစ်ဆိုတဲ့အရာကိုမရှာနိုင်ကြပါဘူး။အချစ်ဆိုတဲ့အရာကအခြားသူတယောက်စီကနေလူယူလို့ရတဲ့အရာမဟုတ်တယ်လို့အနိုင်ယူပြီးလဲရယူလို့မရတဲ့အရာဖြစ်နေလို့ပါ။အချစ်ဆိုတဲ့အရာကိုခံစားလို့ပဲရပါမယ်။လူတွေအနေနဲ့ကိုယ့်ရဲ့လက်တွဲပုံကိုရှာတွေ့တယ်ဆိုရင်တော့သူတို့နဲ့အတူအချိန်အကြာကြီးရှိမနေနိုင်ပါဘူး။ဘာကြောင့်ဒီလိုဖြစ်တယ်လဲဆိုရင်တော့ဒီလူတွေကအချစ်ဆိုတာဘာလဲသိချာမသိကြလို့ပါ။သင်အနေနဲ့ပြည့်စုံတဲ့ဘဝလက်တွဲပုံကိုရှာတွေ့ခြင်းနဲ့ဆိုရင်တော့ပထမဆုံးအနေနဲ့သင်ရဲ့ dating skill ကိုတိုးတက်အောင်လုပ်ဖို့လိုအပ်ပါတယ်။ပထမဆုံးအနေနဲ့သင်ကအချစ်ကိုလိုအပ်ကြောင်းထုတ်ဖော်ပြသမှုမပြုဖို့ပါ။သင်အချစ်ကိုလိုအပ်ကြောင်းပြသမှုနည်းလေအမျိုးသမီးတွေကိုပို့ပြီးတော့မှဆွဲဆောင်နိုင်လေပါ။အချစ်ခံမှုကိုလိုအပ်တဲ့လူတွေကအချစ်ခံကြောင်းအခြားလူတွေကိုထုတ်ဖော်ပြသတတ်ကြပါတယ်။အချစ်ခံမှုကိုလိုအပ်တဲ့သူတွေပြုလုပ်လို့ရှိတဲ့အရာတွေကိုသင်အနေနဲ့ရှောင်ရှားနိုင်မှုဖော်ပြပေးလိုက်ပါတယ်။မကြာခဏဖုန်းခေါ်ခြင်းစောစီးစွာဖုန်းခေါ်ခြင်း message တွေများစွာပေးပို့ခြင်းသူမပို့လိုက်တဲ့ဟာသားတွေကိုအလွန်အကျွံရည်ပြခြင်းဒါမျိုးတွေကိုသင်ကလုပ်နေပြီဆိုရင်တော့သင်ဟာအချစ်ခံခြင်းနေသူတယောက်လို့တစ်ဖက်မိန်းကလေးကသတ်မှတ်ပြီးတော့မှသင်ကိုအကြောက်ကညှင်းဆန်ပါလိမ့်မယ်။ဒါကြောင့်ဒီအချက်တွေကိုလုပ်နေပြီဆိုရင်တော့ရှက်တန်းကရက်လိုက်ပါ။အချစ်လိုအပ်မှုကိုကြော်လွှားနိုင်ဖို့အတွက်နည်းလမ်းကတော့သင်ရဲ့စိတ်ဓာတ်ကိုပြောင်းလဲပြီးကိုယ့်ကိုယ်ကိုလေးစားမှုထားဖို့ပါ။သင်ရဲ့စိတ်ဓာတ်ကိုပြောင်းလဲပြီးမှသင်ရဲ့အတွင်းပြင်းစကားလုံးတွေနဲ့လှုပ်ရှားမှုတွေကိုပြောင်းလဲလိုက်ခြင်းကအမျိုးသမီးတွေကိုပို့ပြီးတော့မှဆွဲဆောင်နိုင်စွမ်းရှိလာပါတယ်။ဘာကြောင့်လဲဆိုတော့သင်ရဲ့စိတ်ဓာတ်ကိုပြောင်းလဲလိုက်တာကသင်ရဲ့ယုံကြည်မှုနဲ့တဘာဝကိုပြောင်းလဲမှုအကြီးကြီးဖြစ်စေလို့ပါ။ဒီတော့အမျိုးသမီးတွေကိုပို့ပြီးတော့မှဆွဲဆောင်နိုင်ဖို့အတွက်ပြုလုပ်တဲ့အရာကအခြားအရာတွေထက်သင်အပေါ်မှာသာယဉ်ကျေးမြုပ်နှံမှုလုပ်ဖို့ပါပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအသေးအသေးသောအရာတွေခေါင်းတဲ့အရာတွေအတွက်ကိုယ့်ကိုယ်ကိုလေ့ကျင့်မှုပြုလုပ်လိုက်တဲ့အခါကျွန်တော်တို့ရဲ့ကိုယ်ရည်ကိုယ်သွေးကတိုးတက်လာပါတယ်။ကိုယ့်ကိုယ်ကိုယဉ်ကျေးမြုပ်နှံခြင်းဆိုတာကဈေးကြီးတဲ့အဝတ်တွေဈေးကြီးတဲ့နာရီတွေကားတွေဝယ်တာကိုဆိုလိုတာမဟုတ်ဘဲနဲ့ပညာရဲ့အသစ်တွေကိုသင်ယူခြင်းကိုဆိုလိုတာဖြစ်ပါတယ်။နံပါတ်2ရင်ဖွင့်ပါပြောညံ့တယ်ဆိုတာကရုပ်ပိုင်းဆိုင်ရာအားနည်းခြင်းကိုဆိုလိုတာမဟုတ်ဘဲနဲ့စိတ်ဓာတ်ပိုင်းဆိုင်ရာပြောညံ့တာကိုဆိုလိုတာဖြစ်ပါတယ်။ပြောညံ့တဲ့သူတယောက်ကအရှုံးကိုကြောက်နေတတ်ပါတယ်။စာရေးဆရာမက်ကတော့ဒီလိုပြောညံ့မှုတွေကိုဖယ်ရှားဖို့အတွက်လေ့ကျင့်ခန်းတစ်ခုပေးထားပါတယ်။သင်ရဲ့စိတ်ဓာတ်ကြံ့ခိုင်မှုအတွက်ညှင်းပယ်ခံရနိုင်တဲ့အခြေအနေတွေမှာကိုယ့်ကိုယ်ကိုထားကြည့်ပါ။ဥပမာသင်ကမိန်းကလေးတယောက်ကိုချင်းတွေးဖို့ပြောတဲ့အခါသင်အနေနဲ့အငြင်းခံရနိုင်ပါတယ်။ဒါပေမဲ့ဒီလိုအမားတွေလုပ်နိုင်ပါတယ်။ဒီလိုအမားတွေကသင်ယူပြီးတော့မှနောက်တစ်ခါမှာတခြားနီလန်ဒါမှမဟုတ်ရင်ပိုကောင်းတဲ့နီလန်နဲ့ချင်းတွေးဖို့ကြိုးစားကြည့်ပါ။ဒီလိုလုပ်တာကသင်ရဲ့စိတ်ကိုတွေးဖို့တွန်းအားဖြစ်စေသလိုသင်ရဲ့ကိုယ်ရည်ကိုယ်သွေးကိုလည်းတိုးတက်စေပါတယ်။ဒီတော့သင်ရဲ့အကြောက်တရားကလည်းအဆုံးသတ်သွားပြီးတော့မှအချိန်ကြာလာတဲ့မြတ်သင်ကမိန်းကလေးကိုချင်းတွေးဖို့ပြောဆိုရမှာကောင်းမွန်လာပါလိမ့်မယ်။သင်ကိုယ်တိုင်ရှောင်ရှားမဲ့စိတ်တစ်ပိုင်းပြောညံ့သူတွေလှုပ်လေရှိတဲ့အချက်ကတော့ရည်စရာမကောင်းတဲ့ဟာသားတွေပြောခြင်းတပတ်သူနာကျင်သွားစေနိုင်တဲ့ထင်မြင်ယူဆချက်တွေကိုပြောဆိုခြင်းအကြောင်းအရာတစ်ခုအပေါ်မှာအခြားသူတွေနဲ့ပတ်သက်ပြီးသဘောထားမတိုက်ဆိုင်ခြင်းတွေဖြစ်ပါတယ်။လူတစ်ယောက်နဲ့အကြောင်းအရာတစ်ခုအပေါ်သဘောထားမတိုက်ဆိုင်တဲ့အခါသူတို့ကိုဓာတ်ရိုက်ကြီးမငင်းလိုက်ပါနဲ့။သူတို့ရဲ့ထင်မြင်ချက်တွေကိုပထမဆုံးပြောပြီးဘယ်ဟာကမှန်တယ်လဲဘယ်ဟာကမှားတယ်လဲဆိုတာကိုသူတို့ကိုမေးမြန်းလိုက်ပါ။ဒီလိုလုပ်ခြင်းကအခြားသူရဲ့အမြင်မှာသင်ကိုအစိုးအဖြစ်မြင်မှာမဟုတ်သလိုသင်အနေနဲ့လည်းစကားတွေအများကြီးပြောလို့ရသွားပါတယ်။လူကြီးလူကောင်းတစ်ယောက်ရဲ့အရေးသွေးဆိုတာကခါးကိုတက်မဲ့ဆိုတာထားပြီးတော့မှမတ်တက်ရက်ချင်းနဲ့စကားပြောတဲ့အခါမှာမျက်လုံးကိုကြည့်ပြီးစကားပြောခြင်းနေပါပဲ။တခြားသူတွေနဲ့စကားပြောတဲ့အခါမှာမျက်လုံးကိုကြည့်ပြီးစကားပြောခြင်းက
သင်ရဲ့ယုံကြည်မှုကိုမြင့်တက်စေပါတယ်လူကြီးလူကောင်းတယောက်ကသူလုပ်ခဲ့တဲ့သူ့ရဲ့အမှားတွေကိုလက်ခံတယ်လို့အမှားအတွက်လည်းတောင်းပန်တတ်ကြတယ်ဒါအပြင်အနာဂတ်မှာလည်းဒီလိုအမှားမျိုးမဖြစ်ဖို့ခရီးပေးတတ်ကြပါတယ်အဲ့ဒီလူတွေကမိမိကိုယ်လက်ခံတတ်ကြပြီးတော့မှကိုယ်စကားကိုယ်ခရီးတွေကိုတည်တတ်ကြတဲ့သူတွေပဲဖြစ်ပါတယ်နံပါတ်3ဒါယာချောမွေ့တဲ့ချိန်တွေ့မှုမျိုးကိုဖျက်ဆီးတတ်တဲ့နှစ်ဦးကြားသဘောထားကိုယ်လွယ်မှုသင်ဟာမိန်းကလေးတယောက်ကိုသဘောကျနေတယ်ဆိုရင်သူမစီကိုတိုက်ရိုက်ကြည့်သွားပြီးတော့မှချင်းကပ်တာမျိုးမလုပ်ပါနဲ့သူမသင်ကိုကြံမိကြံရဆွတ်လုတ်တတ်သူလို့ထင်သွားပါလိမ့်မယ်မိန်းကလေးမျိုးစား3မျိုးကိုကျွန်တော်တို့ခွဲခြားပေးထားပါတယ်ပထမမျိုးစားကတော့လက်ခံဖို့အသင့်မဖြစ်သေးတဲ့မိန်းကလေးမျိုးစားဖြစ်ပါတယ်ဒီအမျိုးစားကတော့သူတို့စီကိုသင်ချင်းကပ်လိုက်လို့အကြောင်းပြချက်မရှိဘဲနဲ့သင်ကိုညှင်းဆန်လိုက်တဲ့မိန်းကလေးအမျိုးစားပါဒီလိုမိန်းကလေးတွေအတွက်သင်ရဲ့အချိန်ကြီးဖြုံးမနေဘူးအကြံပေးချင်ပါတယ်သူတို့ကိုဆုံးလွှတ်လိုက်ပါသင်ရုပ်ရည်ကတာမမျှတာဆိုရင်တော့သင်တွေးခဲ့မှုတဲ့မိန်းကလေးတိုင်းကသင်ကိုသဘောကျတာလည်းမဟုတ်သဘောမကျတာလည်းမဟုတ်တဲ့ဂျာနီ natural ဒါမှမဟုတ်လက်ခံရန်အသင့်မဖြစ်သေးတဲ့မိန်းကလေးတွေပဲဖြစ်ပါတယ်ဒါအသင်နေသားကျနေရမယ့်ဘဝရဲ့အမှန်တရားတစ်ခုပါယောက်ျားလေးအများစုကတာမန်ရုပ်ရည်သားရှိကြတာကြောင့်ဒီအမှန်တရားကအမျိုးသားလူကြီးအများစုအပေါ်တက်ရောက်ပါတယ်ဒုတိယအမျိုးသမီးမျိုးစားကတော့ဂျာနီမျိုးသမီးတွေပါပဲဒီအမျိုးစားမှာတော့မိန်းကလေးတွေကသင်ကိုအပြေပြန်မပေးသလိုညင်လည်းညင်မထားပါဘူးဒီလိုအမျိုးစားမိန်းကလေးတွေကသင်အတွက်အခွင့်အရေးရှိနိုင်ပါတယ်ဘာကြောင့်လဲဆိုတော့သင်ရဲ့အကြောင်းကိုသူတို့တွေစီကိုပြောပြတဲ့အခါသူတို့တွေအနေနဲ့သင်ကိုလက်ခံလာနိုင်ပါတယ်တတိယမြောက်မျိုးစားကတော့လက်ခံဖို့အသင့်ဖြစ်နေတဲ့အမျိုးသမီးမျိုးစားပါဒီလိုမျိုးသမီးမျိုးစားကသင်ကိုအပြေပြန်ပေးသလိုသင်ပေါ်မှာလည်းစိတ်ဝင်စားကြပါတယ်ဒီအမျိုးစားကသင်အတွက်အောင်မြင်နိုင်ခြင်းအရှိဆုံးအမျိုးသမီးမျိုးစားပါချိန်တွေ့ဖို့ပြောဆိုရမှာသင်အနေနဲ့အငင်းခံရမှုများစွာကြုံတွေ့ရနိုင်တယ်သင်အနေနဲ့လည်းဒီလိုအငင်းခံရသင့်ပါတယ်ဘာကြောင့်လဲဆိုတော့ဒါကကောင်းတဲ့ရာဖြစ်နေလို့ပါအငင်းခံရဲဆိုတာကသင်ကိုမသိတော်တဲ့သူတွေစီကနေခွဲခြားပေးလိုက်တာပါပဲသင်နဲ့မထိုက်တန်တဲ့အမျိုးသမီးတွေကသင်ကိုအမြဲတမ်းညှင်းပယ်နေမှာပါလက်ခံမှုအသင်ဖြစ်နေတဲ့အမျိုးသမီးအမျိုးအစားကဂျားနေဖြစ်နေတိုင်းလို့မရပါဘူးဘာကြောင့်လဲဆိုတော့လေးလာတွေ့ရှိချက်တွေအရအမျိုးသမီးတွေကအချိန်အကြာကြီးအချိန်ဆွဲထားတာမျိုးမလုပ်နိုင်လို့ပါသင်ကိုညှင်းမယ်ဒါမှမဟုတ်သင်နဲ့အတူ relationship တစ်ခုတည်ထောင်မယ်တခုခုကိုပြန်ပြေးပါလိမ့်မယ်ဒါကြောင့်လည်းဒီလိုအမျိုးသမီးအမျိုးအစားတွေကအများဆုံးဖြစ်နေတာပါပဲသင်ကဘာလို့လဲသင်ဘာအလုပ်လုပ်တယ်လဲသင်နဲ့ပတ်သက်ပြီးဒီမိကုန်းနှစ်ခုရဲ့အဖြေကိုသူတို့သိတဲ့အခါဂျားနေအဖြစ်နေတိုင်းလို့မရတဲ့အမျိုးသမီးတွေဟာသင်ကိုအကဲဖြတ်ပါလိမ့်မယ်သင်နဲ့ပတ်သက်ပြီးမိကုန်းနှစ်ခုရဲ့အဖြေကသူတို့ကိုစိတ်ကျဉ်မှုမရှိစေရင်တော့သင်ကိုသူတို့ညှင်းပါလိမ့်မယ်ဒါကြောင့်လည်းယောက်ျားလေးတွေအနေနဲ့ကိုယ့်ကိုယ်ကိုတန်မာလာအောင်တန်ဖိုးရှိလာအောင်ပထမဆုံးအာရုံစိုက်သင့်တာပါနံပါတ်4အမျိုးသမီးတွေကိုဆွဲဆောင်နိုင်မှုအခြေခံအကျဆုံးအရာ3ခုတာယာတဲ့ဘဝနေထိုင်မှုပုံစံပြဿနာတွေကိုကြော်ဖြတ်နိုင်တဲ့စွမ်းရည်ဆက်ဆံရေးကောင်းသူတယောက်ဖြစ်ဖို့လိုပြီးတော့မှခံစားချက်တွေကိုဖော်ပြတဲ့နေရာမှာလည်းလက်ရောင်းကြီးတွေရှိသူတယောက်ဖြစ်ဖို့လိုပါတယ်ဒါမှယောက်ျားလေးတွေကဒီ3ခုတည်းကတစ်ခုလောက်ကိုသာကျွမ်းကျင်တတ်ကြပြီးတော့မှပျော်ညံ့တဲ့သူတွေဖြစ်ကြပါတယ်သင်အနေနဲ့ပြီးပြည့်စုံတဲ့ဘဝလက်တွဲဖို့ကိုရှာတွေ့ခြင်းတော့ဒီအချက်3ခုလုံးကိုကျွမ်းကျင်ထားရပါမယ်ကိုယ်ဘဝရဲ့လက်တွဲဖို့ကိုတာယာတဲ့ဘဝနေမှုပုံစံပေးခြင်းတော့ပတ်စံကအရေးကြီးဆုံးပါဝင်ပစ္စည်းတစ်ခုဖြစ်နေပါလိမ့်မယ်သင်ကဝင်ငွေကောင်းရင်သင်ရဲ့ဘဝနေထိုင်မှုကလည်းကောင်းလာပါလိမ့်မယ်ဝင်ငွေကောင်းဖို့အတွက်ဆိုရင်သင်ရဲ့လုပ်ကိုင်နိုင်မှုအရေးအသွေးကိုတိုးတက်အောင်လုပ်ရမှာဖြစ်တယ်လို့သင်စီးပွားရေးနဲ့ကမ္ပဏီကိုလည်းတိုးတက်အောင်လုပ်ရမှာဖြစ်ပါတယ်လူမှုဆက်ဆံရေးပြဿနာတွေကြောင့်ဖြစ်တဲ့စိတ်ဖိစီးမှုတွေကိုလည်းသင်အနေနဲ့ကျော်လွှားနိုင်မှုလိုအပ်ပါတယ်စိတ်ဖိစီးမှုတွေကိုကျော်လွှားနိုင်ဖို့အတွက်သင်အနေနဲ့အသင်းတစ်ခုလုံးကိုဦးဆောင်နိုင်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်နေဖို့လိုအပ်ပါတယ်မိမကိစ္စနဲ့လူမှုဆက်ဆံရေးပြဿနာကဘာဆိုင်လို့လဲဆိုပြီးအခုချိန်မှာသင်တွေးကောင်းတွေးနေပါလိမ့်မယ်ဥပမာအနေနဲ့သင်ကမိန်းကလေးတစ်ယောက်နဲ့ relationship တစ်ခုရှိနေတယ်ဆိုပါစို့သင်ရဲ့မိန်းကလေးစိတ်ညစ်စရာကြုံတွေ့လာပြီဆိုရင်သင်ဘယ်လိုဖြေရှင်းမလဲသင်ဘာပြောမလဲဒါပေမဲ့သင်မှာလူမှုရေးပြဿနာဖြေရှင်းနိုင်စွမ်းရှိတယ်ဆိုရင်တော့သင်ရဲ့လက်တွဲပေါ်အဆင်ပြေသွားအောင်ကူညီဖေးမှပေးလို့ရပါတယ်တတိယချက်ဖြစ်တဲ့ဆက်ဆံရေးကောင်းမွန်ခြင်းကတော့အရန်ကိုအရေးကြီးပါတယ်သင်ရဲ့လူမှုဆက်ဆံရေးစကားပြောဆွမ်းရည်ကမကောင်းမှုဆိုရင်ပြောချင်တဲ့ဆိုလိုရင်းကိုထိထိရောက်ပြောနိုင်မှာမဟုတ်ပါဘူးဆိုလိုရင်းကိုထိထိရောက်မပြောနိုင်တဲ့အခါတစ်ဖက်လူကလည်းသင်ရဲ့စကားကိုကောင်းကောင်းနားလည်နိုင်မှာမဟုတ်ပါဘူးဒီတော့သင်ရဲ့စကားပြောဆွမ်းရည်လူမှုဆက်ဆံရေးကိုတိုးတက်စေမဲ့နည်းလမ်းလေးတွေကိုထပ်ပြီးတော့မှဝေမျှလိုက်ပါတယ်အကြောင်းအရာတစ်ခုကိုရှာဖွေပြီးစာရွက်ပေါ်မှာရေးချလိုက်ပါရေးချထားတဲ့စာတွေကိုကြည့်ပြီးတော့မှမှန်ရှိမှပြောကြည့်ပါအမှားတွေလိုအပ်ချက်တွေကိုရှာဖွေပြီးတော့မှပြုပြင်လိုက်ပါဒီလိုလုပ်ခြင်းကသင်ရဲ့စကားပြောစွမ်းရည်ကိုတိုးတက်လာစေမှာဖြစ်ပါတယ်နံပါတ်5မိန်းကလေးတစ်ယောက်ကိုအရန်ထိတ်လန့်သွားအောင်မလုပ်မိပါစေနဲ့ထိတ်လန့်ခြင်းဆိုတာကလူတစ်ယောက်အပေါ်မှာတွေ့ကပ်နေတတ်ပြီးတော့မှအဲ့ဒီလူတွေရဲ့ဘဝအပေါ်ကိုပါတက်ရောက်စေတတ်ပါတယ်မကြာခဏဆိုသလိုယောက်ျားလေးတွေကမိန်းကလေးတစ်ယောက်ကိုစကားပြောဖို့ပဲဖြစ်ဖြစ်တွေးဖို့ပဲဖြစ်ဖြစ်ကြိုးစားရမှာမတင်မပဲနဲ့ဇွတ်လုံးမိပြီးတော့မှမိန်းကလေးကိုချောက်လန့်သလိုဖြစ်သွားတတ်ပါတယ်သင်ရဲ့စိတ်ရင်းကဘလောက်ပဲယူသားနေပါစေမိန်းကလေးတစ်ယောက်ကိုချောက်လန့်သလိုလုံးမိသွားရင်တော့ဒီမိန်းကလေးကသင်ရဲ့ပေါ်အထင်မြင်လွဲမှားသွားပါလိမ့်မယ်ယောက်ျားလေးအများစုကမိန်းကလေးတွေကိုစကားပြောတဲ့အခါမှာဒီပုံစံအမှားမျိုးလုပ်တတ်ကြပြီးတော့မှအငင်းခံကြရပါတယ်ဒီလိုအမှားကိုရှောင်ဖို့အတွက်ပထမဆုံးအနေနဲ့လုပ်ရမှာကသူမကိုဦးစားပေးခြင်းပြုလုပ်ဖို့ပါပဲတစ်ပတ်မိန်းကလေးကငါကော်ဖီကြိုက်တယ်လို့ပြောလာတဲ့အခါမှာသင်ကလည်းကော်ဖီကြိုက်ရင်ငါလည်းကော်ဖီကြိုက်တယ်ဆိုပြီးတော့မှပြောပါကော်ဖီမကြိုက်ရင်လည်းတခြားကြိုက်တဲ့အရာတစ်ခုခုကိုပြောပါဒီလိုမလုပ်ရင်တော့ဒီမိန်းကလေးကသင်မှာကိုယ်ပိုင်ရွေးချယ်မှုမရှိဘူးလို့ထင်မှတ်သွားနိုင်တယ်လို့သ
အကြိုက်ကိုလည်းလူသိအောင်ချမပြနိုင်ဘူးလို့ထင်သွားနိုင်ပါတယ်။မိန်းကလေးတယောက်ကိုဒီလိုထင်မြင်သွားစေတာကမိန်းကလေးကိုကြောချမ်းအောင်လုပ်လိုက်တယ်လို့ဖြစ်သွားပါတယ်။ဒါကြောင့်နောက်တစ်ခါကိုယ်သဘောကျတဲ့မိန်းကလေးနဲ့စကားပြောတဲ့အခါမှာမှန်သောစကားကိုသာပြောဖို့သတိရနေလိုက်ပါ။နောက်တဲ့နီလန်းကတော့မိန်းကလေးနဲ့စကားပြောတဲ့အခါအရန်ကြီးနီးကပ်လွန်လာမျိုးမလုပ်ပါနဲ့။သင်ကသူမနဲ့အရန်ကြီးနီးကပ်သွားတဲ့အခါသူမစီမှာမလုံးကြုံမှုကိုခံစားပြီးတော့မှသင်ကိုညှင်းပယ်သွားပါလိမ့်မယ်။ဒါကြောင့်မိန်းကလေးနဲ့စကားပြောတဲ့အခါခက်ခေါ်ကနေပြီးတော့မှသူတို့ကိုတတောင့်တတဖြစ်စေတဲ့ခံစားမှုမျိုးဖန်တီးပေးလိုက်ပါ။သူမရဲ့အနာဂတ်အကြောင်းအိမ်အကြောင်းပြောပြပြီးတော့မှသူမရဲ့စိတ်ခံစားမှုကိုကောင်းအောင်လုပ်ပေးလိုက်ပါ။ဒါပေမဲ့သူမစီကခွင့်ပြုချက်မရဘဲနဲ့ရုပ်ပိုင်းဆိုင်ရာထိတွေ့မှုမျိုးလောကမလုပ်ဖို့ကိုလည်းမှတ်ထားပါ။ဒီအချက်တွေကိုလိုက်နာမယ်ဆိုရင်တော့စကားပြောတဲ့အခါမှာသင်အနေနဲ့သင်သဘောကျတဲ့မိန်းကလေးကိုစိတ်ခံစားမှုကောင်းစေမှာပဲဖြစ်ပါတယ်။နံပါတ်6ချင်းတွေ့ခြင်းရဲ့လုံထုံးလုံနည်းတွေနဲ့စီမင်းစည်းကမ်းတွေကိုနားလည်အောင်လုပ်ပြီးမိန်းကလေးလိုချင်တဲ့အဖြေကိုဖြေခြင်းမိန်းကလေးနဲ့တွေ့ပြီးစကားပြောတဲ့အခါမှာသူမရဲ့ဆန္ဒတွေကိုသိရှိဖို့ကအရန်ကိုအရေးကြီးတဲ့အရာပါမိန်းကလေးကသင်စီကဘယ်အရာကိုလိုတယ်လဲဆိုတာကိုသင်ကမသိတဲ့အခါဒီမိန်းကလေးအတွက်သင်ကလက်တွဲပေါ်ကောင်းတစ်ယောက်ဘယ်တော့မှဖြစ်နိုင်မှာမဟုတ်ပါဘူးဒါကြောင့်အမျိုးသမီးတစ်ယောက်ရဲ့စိတ်ဆန္ဒတွေနဲ့ရည်မှန်းချက်တွေကိုသိရှိဖို့ကအလုံးကိုအရေးကြီးပါတယ်ပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းလေးလာတွေ့ရှိချက်တွေအရအိန္ဒိယမှာအိမ်အောင်ကွာရှင်းမှုမြင့်မားလာပြီးတော့မှအများစုသောအိမ်အောင်ကွာရှင်းမှုတွေကအမျိုးသမီးတွေဘက်ကတောင်းဆိုခဲ့ကြတာဖြစ်ပါတယ်ဒီကွာရှင်းမှုတွေဖြစ်ရခြင်းရဲ့အတွေ့အများဆုံးအကြောင်းအရာတစ်ခုကတော့အိမ်တွင်းအကြမ်းဖက်မှုပဲဖြစ်ပါတယ်ဒီအရာကိုကြည့်ခြင်းအပြင်အမျိုးသမီးတွေဟာသူတို့ခင်မွန်ပြစ်သူရဲ့ညှဉ်းပန်းနှိပ်စက်မှုကိုခံရရတယ်ဆိုတာနားလည်နိုင်ပါတယ်ဒါကြောင့်အမျိုးသားနဲ့အမျိုးသမီးနှစ်ဦးလုံးကလက်မတက်ခင်မှာတယောက်အကြောင်းတယောက်သိအောင်တူးနဲ့တူအချိန်ပေးပြီးတော့မှစကားပြောဖို့လိုပါတယ်ဒီလိုမှမလုပ်ရင်တော့နောက်ပိုင်းမှာကွာရှင်းရတာမျိုးဖြစ်သွားနိုင်ပါတယ်ဒါကြောင့်လက်တွဲပေါ်နှစ်ဦးကြားမှာတာယာတဲ့ပွင့်လင်းတဲ့ဆက်ဆံပြောဆိုမှုရှိဖို့ကအရန်အရေးကြီးပါတယ်ချိန်တွေ့တဲ့အခါမှာနှစ်ဦးကြားစကားပြောဆိုမှုကအစဉ်ပြေချုံးမွေ့နေဖို့လိုတယ်လို့တယောက်နဲ့တယောက်သိဖို့လည်းလိုပါတယ်ချိန်တွေ့တဲ့အခါသင်ဘက်ကဆင်ခြင်စရာရှိတဲ့အချက်တွေကိုလည်းဖော်ပြပေးလိုက်ပါတယ်မိန်းကလေးကသင်အပေါ်မှာစိတ်ဝင်စားကြောင်းပြသနေမှသာသူမစီကနေဖုန်းနံပါတ်ကိုတောင်းပါဖုန်းနံပါတ်တောင်းတဲ့အခါမှာလည်းတွေ့ဝိုက်မနေဘဲနဲ့ဓာတ်ရိုက်တောင်းဆိုပါတွေးဆုံမှုပဲဖြစ်ဖြစ်ချိန်တွေ့မှုပဲဖြစ်ဖြစ်အစီအစဉ်ဆွဲတဲ့အခါမှာညစာစားဖို့အတွက်ပဲအစီအစဉ်ဆွဲပါနေ့လည်စာအတူစားခြင်းနဲ့နေကင်းပိုင်းမှာချိန်တွေ့ခြင်းကိုရှောင်ခြင်းပါချိန်တွေ့တဲ့အခါမှာလည်းနေရာရွေးတာကအရန်အဓိကကြပါတယ်ဒါကြောင့်ချိန်တွေ့ဖို့နေရာရွေးတဲ့အခါစကားပြောနိုင်တယ်လို့ပြောစရာကောင်းတဲ့အရာတွေလုပ်လို့ရတဲ့နေရာကိုရွေးဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့စားတော့ခြင်းနဲ့စကားပြောခြင်းနှစ်ခုပဲလုပ်တာကိုချိန်တွေ့တယ်လို့မခေါ်ပါဘူးယောက်ျားလေးဖြစ်တာနဲ့အညီချိန်တွေ့မှုကြောင့်ကုန်ကြသမျှငွေပမာဏကိုသင်ကပဲပေးချေလိုက်ပါမိန်းကလေးဘက်ကညင်းပယ်ရင်တော့အချိန်တိုင်းကိုကပဲကြိုးစားပြီးငွေရှင်းပါမိန်းကလေးတွေလိုချင်တဲ့ပထမဦးဆုံးသောအရာကတော့သူတို့ကိုစိတ်ပိုင်းဆိုင်ရာငွေကြီးပိုင်းဆိုင်ရာလုံခြုံမှုပေးတဲ့လက်တွဲပေါ်နဲ့အတူတဘဝလုံးဖြတ်သန်းသွားခြင်းကြတာပါသင်မှာကိုယ်ပိုင်ဝင်မရှိသလိုအလုပ်တွေကိုမကြာခဏပြောင်းနေရင်တော့မိန်းကလေးများစုကသင်ကိုညင်းပယ်ကြပါလိမ့်မယ်ဒုတိယချက်ကတော့မိန်းကလေးတွေကသူတို့ကိုနားလည်ပြီးသူတို့ရဲ့ခံစားချက်တွေကိုအထောက်ပံ့ပေးတဲ့လက်တွဲပေါ်ကိုလိုချင်ကြပါတယ်တတိယချက်ကတော့မိန်းကလေးတွေဟာသူတို့ရဲ့ရည်မှန်းချက်ကိုထောက်ခံအားပေးပြီးသူတို့ရဲ့ဘဝမှာကြီးမားတဲ့အောင်မြင်မှုရအောင်ကူညီပေးတဲ့ဘဝလက်တွဲပေါ်ကိုလိုချင်ကြပါတယ်အခုပြပြခဲ့တဲ့အချက်ကလေးတွေကိုသာလိုက်နာမယ်ဆိုရင်တော့သင်ရဲ့ relationship ဟာအချိန်ကြာကြီးတည်မြဲနေပါလိမ့်မယ်အခုဆိုရင်မိတ်ဆွေကလူကြီးလူကောင်းတစ်ယောက်ဖြစ်လာအောင်သင်ယူခဲ့ပြီးပါပြီမိတ်ဆွေသင်ယူခဲ့တာတွေကိုလိုက်နာဖို့ပဲချမ်းပါတော့တယ်မိန်းကလေးတွေနဲ့စကားပြောတဲ့အခါခက်ခွက်ခွာလေးနေပါသူတို့ကိုနားလည်အောင်လုပ်ပါစကားပြောကောင်းတဲ့သူဆက်ဆံရေးကောင်းတဲ့သူဖြစ်ဖို့ကလည်းအရန်အရေးကြီးပါတယ်မိန်းကလေးတွေအတွက်ဆိုရင်ကျွန်တော်တို့ကငွေကြေးပိုင်းဆိုင်ရာခိုင်ခန့်သူဖြစ်ဖို့လိုပါတယ်မိန်းကလေးတွေကိုထောက်ပံ့ပေးပြီးသူတို့ရဲ့ရည်မှန်းချက်အိမ်မက်တွေအကောင့်တွေပေါ်နိုင်အောင်ကူညီပေးရပါမယ်မိန်းကလေးတွေထိတ်လန့်သွားမဲ့ပုံစံမျိုးသူတို့ရှိမှပဲတော့ခါမှမပြုတ်မှုပါနဲ့ဒီတော့မိတ်ဆွေအနေနဲ့စာအုပ်ပါအချက်လက်တွေကိုနားလည်နိုင်စေဖို့ကျွန်တော်မျှော်လင့်ပါတယ်ဖော်ပြခဲ့တဲ့အချက်တွေနီးစနစ်တွေကိုမွေးမြူပြီးတော့မှပျော်ရွှင်စရာကောင်းတဲ့ဘဝတွေကိုဖန်တီးနိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်